ရှင်လုံးအခုချိန်မှာတော့ကျမတို့ခန်းစားရရှိသောကောင်းကြီးမင်္ဂလာများတဲ့မှာအကောင်းဆုံးသောအရာတွေနဲ့ဖျားသခင်ကိုပြန်လဲပူဇော်ဖို့ချိန်ဖြစ်တယ်။ယခုလိုဖျားချောင်းကိုလူကိုယ်တိုင်းလာရောက်ပါဝင်နိုင်တဲ့အခြေအနေမျိုးမှာမိစေရိုးရှိတဲ့နေရာကနေပြီးတော့ပါဝင်ဆိုင်ပြိုးနိုင်ရတဲ့အတွက်တင်းတော်မှာ online banking system များဖြင့်စီစဉ်ပေးထားပါတယ်။ဖော်ပြပါDBS POSB Saving အကောင့်များအပြင်ပေးနှောင်းပေးလာစတဲ့ online transfer များဖြင့်လည်းလူငွေများကိုပါဝင်ဆိုင်ပြိုးနိုင်ပါတယ်။ တကယ်လို့မိစေက online banking system ကိုအသုံးပြုလို့ အစီအမပြေဘူးဆိုရင်တော့အတင်းတော်ရဲ့ရှုနှမယုံခန်းကိုလည်းအပတ်စဉ်စနေနေ့မနက်နေ့လယ်တနာရီကနေ9နာရီတနေ့ကိုယ်နေ့မနက်10နာရီကနေ3နာရီအထိဖွင့်လှစ်ပေးထားပါတယ်။ထို့နေရာမှာလူကိုယ်တိုင်လာရောက်ပါဝင်ဆိုင်ပြိုးနိုင်ကြောင်းကိုတည်ပြီးလိုပါတယ်။အခုချိန်မှာတော့အလွန်ငယ်ဆက်ကပ်ဖို့ရအတွက်ကျန်းစာတစ်ပိုက်ကိုရှေးဥစွာဖတ်ချင်ပါတယ်။ရှင်လုကာခရစ်ဝင်အခန်းကြီး 7:9တော့အမှုလိုက်တစ္ဆာရှိတော်သူတည်ကြီးတော်အမှုလိုက်လည်းတစ္ဆာရှိလိမ့်မည်အနည်းငယ်တော်အမှုလိုက်တစ္ဆာမရှိတော်သူတည်ကြီးတော်အမှုလိုက်လည်းတစ္ဆာမရှိတို့ဖြစ်၍မမြဲသောစည်းစိမ်ကိုတုံးရရင်သင်တို့သည်တစ္ဆာမရှိလင်မှန်သောစည်းစိမ်ကိုသင်တို့၌အဘယ်သူသည်အမြင်နေအာမင်ဒါကြောင့်ကျွန်တော်အနည်းငယ်တော်အရာမှစ၍ကြီးတော်အရာကြီးအရာတွေတိုင်အောင်ဖျားတစ္ဆာရှိစွာဖြင့်ဖျားသခင်နိုင်ငံတော်မှာပြန
ကိုရောတာသမီတို့ကိုကောက်ကောက်လက်ယနေ့ထိကျမ်းမာစွာနဲ့ပို့ဆောင်ပေးရအတွက်ကျေးဇူးတင်နေပါဖာယနေ့မှာတာသမီတို့ခံစားရရှိသောကောင်းချီးမင်္ဂလာများတဲ့မှာဆေဝတ်တဖို့ဦးတီအလှငွေရုပ်ကြည်ချင်းမျိုးစေ့နဲ့ဗနက်ရုပ်ကြည်ချင်းမျိုးစေ့များအပြင်ရှင်နမဗလန်ဘောလတ်နဲ့ဝမ်မရှင်အလှငွေများကိုလည်းယူဆောင်လာပါတယ်။ထို့ရများကိုကိုရောမူကြတော့ရစ်ဖြစ်စီတော်မူပါ။ကိုရောနိုင်ငံတော်တာဝန်ကြံပြမှုအတွက်အသုံးပြုတော်မူပါအဖ။ကိုရောဂရီတော်ထရှိတီအတိုင်းဆက်ပြုပောင်းရတော့လူရောက်စီတိုင်းအပေါ်မှာလည်းကောင်းကြီးကများမူကောင်းကင်ကများဖွင့်လှစ်၍ကောင်းကြီးများအကုန်စင်သွန်းလောင်းပေးတော်မူပါ။ဆုံးရှုံးသောအရာများကိုလည်းခုနှစ်ဆပြန်ရရှိလာမှဖြစ်ပြန်လဲတင်ပိုက်ပါတယ်။ကျေးဇူးတော်ပေါင်းကိုရွတ်ချီးမွမ်းလျက်ယေရှုခရစ်တော်မှာဖြစ်ယိုသေလိမတ်စွာဖြစ်ဆက်ကအနံမာတဲ့အဖ။အာမင်။
Hallelujah. အားလုံးကိုယေရှုနာမဖြင့်နှုတ်ဆက်ပါရစေ။ကျွန်တော်ကိုဘုရားရှင်သည်တရပြည့်တရပို့ဆောင်ပြီးတော့မှနေနေပေါကစလာတတိယပတ်တိကျွန်တော်ပို့ဆောင်ရုံတမကသူရဲ့ကောင်းမြတ်ခြင်းသူရဲ့ဘုန်းအသိဉာဏ်သူတို့ပါရှိခြင်းအပြင်ကျွန်တော်မိသားစုတိုင်းတူးချင်းစီရလည်းကောင်းကြီးများစွာခံစားရလိမ့်မယ်လို့ယုံကြည်ပါတယ်။ဘုရားရှင်ကိုကိုယ်ွယ်တဲ့အခါမှာပုံစံတပုံစံတည်းမရှိပါဘူး။အဓိကတော့နာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုကိုယ်ွယ်တဲ့လူတွေအထဲမှာငါကြွလာပြီးတော့မှတင့်ကိုငါကောင်းကြီးပေးမယ်လို့ပြောပါတယ်။ဘုရားရှင်ကောင်းကြီးပေးတဲ့အခါမှာသူရဲ့နှုတ်ကပတ်တော်ထဲကနေပဲကောင်းကြီးပေးတာဖြစ်ပါတယ်။နှုတ်ကပတ်တော်ရဲ့အပြင်ဘက်မှာကောင်းကြီးမရှိပါဘူး။ဒါကြောင့်မို့နှုတ်ကပတ်တော်ကိုကျွန်တော်တို့ဘယ်လိုပုံစံနဲ့ပဲကြားနာရကြားနာရမိမတော်မှာပလင်ပေါ်မှာဟောပြောခြင်းဒါမှမဟုတ်ရင်အိမ်တအိမ်မှာဒါမှမဟုတ်နေရာတစ်ခုမှာအိစမရှိဘူး။နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူတဲ့အခါမှာတတ်မှတ်ချက်မရှိတော့လေနှလုံးသားနဲ့ယုံကြည်ခြင်းနဲ့ခံယူမယ်ဆိုရင်တော့အဲ့နှုတ်ကပတ်တော်ထဲမှာကျမတို့အတွက်ကောင်းကြီးမင်္ဂလာတွေကျမတို့ရဲ့အတွက်လိုအပ်တဲ့ဇကားတွေဖျားဖြံပေးမှာဖြစ်ပါတယ်လို့ဒီလရဲ့ဆောင်ဖို့ကတော့သခင်ဖျားအားတွေ့တဲ့အထိရှာတော်လာဆိုတော့ဖျားသခင်ကိုဝိညာဉ်ရေးရာဝိညာဉ်ဘာသာဇကားတွေဟာလူရဲ့ဘာသာဇကားလူရဲ့အသိဉာဏ်နဲ့တော့မသိနိုင်ဘူးဖျားခင်ကဘလို့လို့ရှာပြီးတွေ့မှာလဲသူကနံဝိညာဉ်မတော်ကဇာတိလူသားတွေပြောเสียရှိပါတယ်တိုးတော်လေဝိညာဉ်တော်ထဲမှာရှိတဲ့လူတွေယုံကြည်ခြင်းနဲ့တောက်လျှောက်အသက်ရှင်တဲ့လူတွေကတော့ဝိညာဉ်ဘာသာစကားတွေကောင်းကင်ဘာသာစကားတွေကိုနားလည်နိုင်ပါတယ်လို့အကြောင်းကိုတယောက်စီတိုင်းကတရှင်တော်ဝိညာဉ်တော်ရဲ့ရှင်းပြခြင်းကိုရပြီးတော့မှနားထောင်ကောင်းရုံမို့ဖဲနဲ့မိမိအသက်တာအတွက်တကယ်လို့အပ်တဲ့နှုတ်ကပတ်တော်တွေဗိတ်သိက်တွေကိုခံစားရရှိလိမ့်မယ်လို့ယုံကြည်ပြီးတော့မှခံယူကြရအောင်လို့သခင်ယေရှုတည်ခြင်းကိုအောင်မြင်ပြီးတော့မှရှင်ပြန်ထမြောက်ပြီးတဲ့အခါမှာအရင်တော့ကလို့နားဒီနားမှာနော်ရှောက်ပြီးတော့တွေ့ရတာမရှိတော့တွေ့ဖို့ခဲရင်လာတယ်တွေ့ဖို့ခက်ခဲလာတယ်တကယ်လူချင်းတဲ့လူတကယ်ရှာတဲ့လူတကယ်ဆောင်ရတဲ့လူတကယ်ကိုပြင်းပြစွာဆန္ဒရှိတဲ့ကြိုးစားပြီးရှာတဲ့လူတွေကသာတွေ့ရမယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့အသက်တာဘလိုပုံနဲ့သူ့ကိုရှာရမယ်ဆိုတာတော့ကျမတို့သိနိုင်လိမ့်မယ်လို့ယုံကြည်ပါတယ်။သုတ်တန်ခန်းကြီးရှိအငယ်18မှာတော့ငါ့ကိုချစ်တော်သူတို့ကငါချစ်။အာဘုရားရှင်ချစ်ခြင်းမေတ္တာလို့လည်းပြောတယ်ဘလို့လဲ။သူ့ကိုချစ်တဲ့လူမှသူကချစ်မှာလား။အဲ့ဒီချစ်တယ်ဆိုတဲ့ဇာတ်ရဲ့အဓိပ္ပာယ်ကလေးနဲ့ပါတယ်။အဲအများကြီးရှင်းပြမယ်ဆိုရင်သင်တန်းဖြစ်သွားမယ်။ဆိုတော့သူ့ကိုချစ်တဲ့လူတွေအတွက်သူတီးတန့်ကောင်းကြီးတွေရှိတယ်။သူကသူ့ကိုချစ်တယ်လို့တတ်မှတ်ချင်းခံရတဲ့လူတွေအတွက်စကားတချို့လဲတခြားကျမ်းတွေမှာကျွန်တော်တွေ့ရပါတယ်ဒီမှာတော့ငါ့ကိုချစ်တော်သူတို့ကငါချစ်တယ်တဲ့ငါ့ကိုစူးစား၍ရှာတော်သူတို့တွေ့တတ်ကြ၏တဲ့ဒီမှာလာပြီစူးစား၍ရှာတော်သူတွေ့ရင်လည်းဖြစ်တယ်မတွေ့လည်းဖြစ်တယ်မဟုတ်စူးစားပြီးရှာတဲ့လူတွေတနည်းအားဖြင့်သူ့ကိုချစ်ပြီးတော့သူ့ကိုစူးစားပြီးရှာတဲ့လူကငါ့ကိုတွေ့တတ်ပါတယ်တဲ့ငါ၌အဲ့လိုတွေးတဲ့လူတွေအတွက်ဂတိတော်ကတော့ငါ၌စီးစိမ်တဲ့ဂုံအသေးတချို့ကစီးစိမ်ရှိတဲ့ဂုံတည်းမရှိဘူးတချို့ကဂုံတည်းရှိတဲ့စီးစိမ်မရှိပြန်ဘူးဒီမှာကတော့ငါ၌စီးစိမ်တဲ့ဂုံတည်းရှိမြဲသောစီးစိမ်နဲ့ဖြောင့်မတ်ခြင်းပါရမီရှိ၏ဒါကြောင့်မို့သူ့ကိုရှာပြီးတော့သူ့ကိုချစ်ပြီးတော့ရှာတဲ့လူတွေအတွက်ကောင်းကြီးရှိတယ်အဲ့ဒီကောင်းကြီးကစကလုံးလေးတွေကတူတူဖြစ်ပေမဲ့အဲ့ထက်မှအများကြီးနဲ့နဲတဲ့ကောင်းမြတ်တဲ့အရာလေလူသားတိုင်းလိုချင်တဲ့တောင့်တတဲ့အရာတွေရှိတယ်ဆိုတာကိုဒီနေ့အစ်စ်ပြောချင်ပါတယ်လို့နောက်ပြီးတော့မှဟေဘရဲ11:6ခွန်မှာသူ့ကိုရှာတဲ့လူတွေထားရမယ်နှလုံးသားပေါ့အဲ့ဒါကိုအဲရေးထားပါတယ်လို့ဟေဘရဲ11:6ခွန်မှာဘယ်လိုရေးထားလဲဆိုတော့ယုံကြည်ခြင်းမရှိရင်ဘုရားခင်စိတ်တော်နဲ့မတွေ့နိုင်အကြောင်းမူကဘုရားသခင်အထံတော်သို့ချင်းကတော်သူသည်ဒီဘုရားသခင်ရှိတော်မူသည်ကို၎င်းနံပါတ်1ကိုယ်တော်ကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမယ်တဲ့။ဒါကြောင့်သူ့ကိုချင်းကတ်တဲ့ကပထမဆုံးကိုတော်ရှိတယ်ဆိုတော့ကျွန်တော်တို့ယုံကြည်ရမယ်။ကိုတော်ကယုံကြည်ပါတယ်။နှစ်ချင်းလဲခံပြီးပြီ။အတင်းတော်မှလည်းခေါင်းဆောင်နေရာတွေနော်အပြူတော့ကငယ်တော့ကလှုပ်ခဲ့ပါတယ်။ဒါမဲ့တနေ့မှတကယ်ဓာယုတ်ဘုရားခင်ကရှိတာလား။တကယ်ဘုရားရှိတယ်ဆိုတော့ငါအနေနဲ့တေချာရဲ့လားဆိုတာမေးခွန်းတစ်ခုကျွန်မစိတ်ထဲမှာရောက်လာပါတယ်။အဲ့ဒီတော့ကတော့အခုလောက်တော့မသိသေးဘူးပေါ့တော့ဘုရားခင်တကယ်ရှိတယ်ဆိုတာသိရင်ကျွန်မကကြောက်တတ်တယ်ဘုရားခင်ငါနဲ့အတူရှိတယ်ဆိုရင်ငါကြောက်တော့မှာမဟုတ်
ဆိုပြီးတော့ဘုရားခင်ရှိတယ်ဆိုတဲ့အကြောင်းကိုတည်တည်ချာချာသိနိုင်ဖို့အတွက်ကျွန်မဆုတောင်းမယ်ဒုတိယချက်ကတော့အဲကိုတော်ကိုရှာတော်သူအကျိုးကိုပေးတော်မူတယ်ကိုတော့ယုံရမယ်ဒါမှမဟုတ်ဥစဉ်ကျွန်မတို့နော်ဘုရားခင်စိတ်တော်နဲ့မတွေ့ဘူးတဲ့ဒါကြောင့်ကျွန်မတို့ကသူဘယ်လောက်ချစ်တယ်လဲဘယ်လောက်အကျိုးတွေပေးခြင်းတယ်လဲဘယ်လောက်ထိသူ့ကိုစ조사ပြီးတော့ဆံငတ်ပြီးတော့ရှာတဲ့အခါမှာကျွန်မတို့ထားရမယ့်နှလုံးသားဟောတောင်မှသူကပြောထားပါတယ်။ဒါကြောင့်ကိုကိုကိုယုံကြည်သူတွေမေးကြည့်။တကယ်တော့ဘုရားခင်ကျွန်မတို့နဲ့အတူအမြဲတမ်းရှိတယ်ဆိုတာကိုစိတ်ချနိုင်သလား။သဘောတရားနဲ့သိတာလား။တပည့်တော်တွေလှေစီးကြတယ်ယေရှုဘုရားနဲ့မုန်တိုင်းနေလာတဲ့ကသူတို့အယံကြောက်တယ်။ယေရှုနဲ့တော့အတူရှိတာပဲ။ဒါမဲ့သူတို့အယံကြောက်ကြတယ်ယေရှုကိုနှိုးကြတယ်အကြောကျွန်တော်တို့အတက်တာမှာမိသည့်ကာဏမိသည့်ပြဿနာမိသည့်အခက်ခဲဘလို့နေရပဲရောက်ရောက်တကယ်တမ်းကျွန်တော်တို့ရဲ့စိတ်ဝိညာဉ်နဲ့ကိုရောဖျားငါနဲ့အတူရှိတယ်ဆိုတာကိုပထမအဦးဆုံးယုံကြည်ဖို့ဖျားချင်အလိုတော်ဖြစ်တယ်သူ့ကိုရှာတဲ့လူတွေရဲ့ပထမအဦးဆုံးတော့လိုအပ်တဲ့နှလုံးသားဖြစ်မယ်လို့လည်းကျွန်မယုံကြည်တယ်ဒုတိယအချက်ကတော့ကိုတော်ကိုရှာတဲ့လူတွေဟာအကျိုးရမယ်အာမင်ဒါကြောင့်ကျွန်တော်တို့ကအကျိုးမရှိတဲ့အရာတစ်ခုရှာနေတာလည်းမဟုတ်အကျိုးမရှိတဲ့မတေချာတဲ့အရာတခုကိုလှောက်လျှောက်နေတာလည်းမဟုတ်ဘူးအကျိုးပေးမယ်လို့ယုံကြည်တဲ့အခါမှာကျမတို့ကသူ့အတွက်အဲ့အကျိုးဆိုတဲ့အရာကကျမတို့နဲ့နဲတဲ့အင်္ဂလိပ်တွေလက်တင်တွေနားမလည်ပေမဲ့ကျမစိတ်ထဲမှာတော့အကျိုးဆိုတဲ့အရာကဟောကောင်းကင်နိုင်ငံထာဝရကာလအထိတောင်မှတက်ဆိုင်တယ်ဆိုပြီးတော့မှကျမစိတ်ထဲမှာအဲ့လိုယုံကြည်မိပါတယ်ဒါကြောင့်မို့ထားရမယ့်နှလုံးသားပေါ့နော်အဲ့ဒါဆိုတော့ကျမအရင်ဆုံးရှင်းပြချင်ပါတယ်လို့ကျတော့ယုံကြည်ပါတယ်ဆိုတော့ယုံကြည်သူတွေဟာအများနဲ့ယုံကြည်ခြင်းနဲ့အသက်မရှင်နိုင်ကျမ်းစာမှာတော့ဖြောင့်မတ်တော်သူဟာတဲ့ယုံကြည်ခြင်းအဖြစ်အသက်ရှင်ရမယ်အမိန့်ဖြစ်တယ်ဒါပေမဲ့ယုံကြည်သူတွေဟာအများနဲ့ယုံကြည်ခြင်းနဲ့အသက်မရှင်နိုင်ဘာဖြစ်လို့လဲကျမတို့ဟာဒီအာယုံ၅ပါးနဲ့လည်းရှိနေတဲ့အခါမှာကျမတို့ရဲ့မြင်တာကြားတာအခြေအနေတွေခံစားချက်တွေကပကြာခဏကျမတို့ရဲ့ယုံကြည်ခြင်းကိုပြိုလဲစေတယ်၊ရွေ့လျော့စေတယ်၊လွတ်လွတ်တတ်တယ်ဒါကြောင့်ယုံကြည်ခြင်းနဲ့အသက်ရှင်တယ်ဆိုတာကဖုရားပြောတဲ့စကားဖုရားရဲ့ဂတိတော်ဖုရားတစ်ခေစကားတော်ပေါ်မှာပဲအသက်ရှင်ဖို့ဖြစ်တယ်။မြင်တဲ့အရာတွေကြားတဲ့အရာတွေခံစားတဲ့အရာတွေလက်ထက်မှာ깟ထားတဲ့အရာတွေနဲ့မြင်တဲ့အရာနဲ့အသက်ရှင်တော့ဒါယုံကြည်ခြင်းနဲ့အသက်ရှင်တာမဟုတ်ဘူး။ယုံကြည်ခြင်းနဲ့အသက်မရှင်တဲ့အခါမှာချက်ချင်းပဲစာတန်ကကျမတို့ရဲ့ယုံကြည်ခြင်းတွေဝမ်းမြောက်ခြင်းတွေကျမတို့မှာရှိထားတဲ့깟ထားတဲ့နှုတ်ကပတ်တော်တွေကလူယူဖို့ရတဲ့အမြဲတမ်းကြိုးစားတတ်ပါတယ်လို့။အကြောင်းကိုနော်ကျမ်းစာထဲမှာဒီအခြေပြုပေါ့ကျမတို့ရဲ့ဒီတီးမြက်အခြေပြုလေးကတော့အာသူကဟေရှာယ55အငယ်6မှာရေးထားပါတယ်တွေ့နိုင်သည့်ကာလတွင်ထာဝရဘုရားကိုရှာကြလော့ဤတော်မူသည့်ကာလတွင်ဆုတောင်းပတ္ထနာပြုကြလော့လို့ပြောတဲ့အတွက်ကြောင့်သူကြွလာဖို့ဒီဟိုခေတ်ကာလတွေနော်နည်းနည်းတဲ့အရာတွေကိုမတွေးဘဲနဲ့လွယ်လွယ်ကူကူရိုးရိုးသားသားပြောရရင်ကျမတို့တဦးချင်းအနေနဲ့တွေ့နိုင်ဖို့တွေ့နိုင်တဲ့ကာလပေါ့ဖခင်ကဖွင့်ပြတဲ့ကာလဖခင်ကကျွန်တော်တို့ဖွင့်ပြတဲ့ဖွင့်ပြမဲ့ကာလကြီးရှိလိမ့်မယ်လို့ကျွန်မယုံကြည်တယ်။အဲ့ဒီအချိန်မှာဖခင်ကိုမရှာဘူးဆိုရင်တော့ကျွန်မတို့မတွေ့နိုင်တော့မယ့်အရာတွေရှိတယ်။ဒါကျွန်မတို့ဘေးမှာရှိတဲ့ယုံကြည်သူတွေတော့တချို့တော့သူတွေအများကြီးအဲ့လိုတွေ့ရတယ်။ဒါကတော့ကျွန်မအနေနဲ့နော်အတိတ်ပဲဖွင့်တာဖြစ်တယ်။ဤတော်မူသည့်ကာလဖျားရှင်နဲ့ကျမတို့လုံးဝကိုဆက်ဆက်လို့ဆက်တွယ်လို့တော့မရတော့တဲ့အခြေအနေရောက်နိုင်တယ်။ဒါကြောင့်မို့ကျွန်တော်တို့ကယုံကြည်ခြင်းနဲ့အမြဲတမ်းအသက်ရှင်ဖို့ဖြစ်တယ်ဆိုတာလေးကိုရှင်းပြချက်ပါလေလို့ပြီးတဲ့အခါမှာယေရမိအနာဂတ်တိချံအခန်းကြီး29အငယ်73မှာဒီလိုရေးထားပါတယ်။ငါ့ကိုရှာတော့ကစိတ်နှလုံးအကျွေးမဲ့တဲ့ရှာလင်တွေ့ကြလိမ့်။စိတ်နှလုံးအကျွေးမဲ့။တို့ပစ္စည်းရှာတဲ့အခါသဘောတရားနဲ့ရှာတာရှိတယ်ကိုယ်အတွက်တကယ်ရေးကြည့်လို့ဒါကိုမရရင်မဖြစ်လို့ဒုက္ခရောက်မှာမို့လို့ဒါကိုမရှိရင်မတွေ့ရင်ကိုမဖြစ်လို့ကျွန်တော်တို့ရှာတဲ့အခါမတူပါဘူးဒီမှာပြောထားပါတယ်ငါကိုရှာတော့ကစိတ်နှလုံးအကျွေးမဲ့နဲ့ရှာရင်တွေ့ကြလိမ့်မယ်ငါဒီလဲတင်တို့အတွေ့အခါအာမင်ဦးနာကကျွန်မအစမှာပြောသလိုပဲဒီကျေးဇူးတော်ကာလမှာဘုရားသခင်ကကျွန်မတို့ယုံကြည်ခြင်းကိုမြင်ကျင်တယ်ကျွန်မတို့ရဲ့သူ့ကိုဆာငတ်တဲ့အတိုင်းတောင်လဲသူကမြင်ကျင်တဲ့အတွက်ကြောင့်သူကငါ့ကိုစ조사ပြီးရှာတဲ့လူကပဲတွေ့မယ်တဲ့ဒီမှာလည်းတခါပြောထားတယ်ရေမိအနာကတိချန်ထဲမှာငါ့ကိုစ조사ပြီးရှာတဲ့လူတွေငါ့ကိုတွေ့ငါအတွေ့ခံမယ်တဲ့ဒါကြောင့်ဒီကျေးဇူးတော်ကာလမှာသူကအတွေ့ခံမှာတွေ့လို့ရတဲ့အချိန်ကာလဖြစ်တယ်ဆိုတာကိုအတိပေးခြင်းပါတယ်သူကအတွေ့ခံမှာတွေ့လို့ရ
အတွေ့ချင်တဲ့လက်ဖြောက်တီးခေါ်လို့ရတဲ့အချိန်မဟုတ်အတွေ့ရင်ကောင်းပါပဲဆိုတဲ့အချိန်မဟုတ်ဘဲနဲ့ကျမတို့ကစ조사ပြီးတော့မှရှာတဲ့အခါသူကအတွေ့ခံမှာဖြစ်တယ်ကျမတို့ရဲ့ရှာတဲ့နှလုံးသားကျမတို့ထားတဲ့နှလုံးသားကိုသူနှစ်သက်လာပြီဆိုရင်တော့ကျမတို့ကိုသူအတွေ့ခံသူကအတွေ့ခံတဲ့အခါဘွားကနေခါမုတ်စိတ်မွေးနဲ့ဝတ်ယုံဖြူနဲ့ဒီလိုလဲဟုတ်ချင်မှာဟုတ်နှုတ်ကပတ်တော်ကိုကျမတို့ကခါတိုင်းမှာကျမတို့ဒီလိုပဲဖတ်တယ်ဒါပေမဲ့အဲ့နှုတ်ကပတ်တော်တစ်ခုကကျမတို့အတွက်ဖွင့်အလင်းဖွင့်ပြခြင်းခံပြီးတော့မှအဲ့နှုတ်ကပတ်တော်အားဖြင့်ကျမတို့လိုအပ်တဲ့ကျမတို့ရဲ့ပြဿနာတွေကျမတို့ရဲ့လိုအပ်ချက်တွေကျမတို့အတွက်အခက်အခဲတွေအဲ့ဒီနှုတ်ကပတ်တော်အားဖြင့်လက်တွေ့အကောင်အထည်ပေါ်လာခြင်းကသူကအတွေ့ခံခြင်းဖြစ်တယ်လို့ကျမရဲ့အတွေ့အကြုံကျမရဲ့အထဲကနေဒီလိုပဲကျမတတ်မှတ်ထားပါတယ်လို့တော်ရဲအသက်တာမှာတွေ့တဲ့အထိရှာနိုင်တဲ့နှလုံးသားတွေ့တဲ့အထိရှာပြီးတော့မှဂတိတော်များကိုအပိုင်ရတော်သူများဖြစ်ဖို့တယောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေလို့ဒါကြောင့်ကျမတို့ယုံကြည်ခြင်းနဲ့အမြဲတမ်းအသက်မရှင်နိုင်တဲ့အခါမှာဘယ်လိုဖြစ်လာမလဲဆိုတော့စာရမဏေကလည်းချောင်းနေတာကျမတို့ကိုအော်ဒါကြောင့်မို့ကျမတို့ကယုံကြည်ခြင်းနဲ့နေ့တိုင်းနှုတ်ကပတ်တော်ပဲရွေးရယုံကြည်ခြင်းနဲ့ပဲအသက်ရှင်ရမယ်။အဲ့ဒါကိုအခါအခါကျမ်းစာထဲမှာလည်းကျမတို့ကိုတတိပေးထားပါတယ်လို့။ဒါကြောင့်အမြဲနေ့စဉ်ကျမတို့ရွေးချယ်တဲ့အသက်တာနဲ့အသက်ရှင်ရတာဖြစ်တယ်။မြင်တဲ့အရာကိုရွေးချယ်မလား။ဇာတိကနေအသွေးသားကနေပေါ်ပြတဲ့အရာလိုက်နာမလား။ကျမ်းစာကဘုရားရှင်ပြောတဲ့ဂတိတော်ယုံကြည်ခြင်းနေရအားဖြင့်ပဲမျော်လင့်ပြီးအသက်ရှင်မလားဆိုတာနေ့တိုင်းကျမတို့ရွေးရတာ။တစ်ခါရွေးယုံနဲ့မရ။တရက်မှာတော့အခါအများရွေးရလိမ့်မယ်လို့ကျမယုံကြည်တယ်။ဒါကြောင့်မို့ကျမတို့လူထင်တဲ့အတိုင်းမှန်တော့လက္ခဏာရှိတော့လေအဆုံးမှာတည်ခြင်းကိုပို့တော့နန်းတမျိုးရှိတယ်လူအတွေးခေါ်လူရဲ့ညံလူရဲ့သဘောတဘာဝထဲကနေဘုရားသခင်ဖွင့်ပြမယ်ဘုရားသခင်ကကျမတို့ကိုပေါ်ပြမယ်အရာတွေပေးမယ်အရာကျွန်တော်တို့မသိနိုင်ဘူးလို့ကျမ်းစာကပြောထားပါတယ်ဒါကြောင့်မို့ကျမတို့ကနေ့စဉ်ရွေးချယ်မှုအမှန်ကန်စွာနဲ့အသက်ရှင်တက်ဖို့ရန်အတွက်တန်ရှင်းသောဝိညာဉ်တော်ပေးထားတာဖြစ်ကလေးအခန်းကြီး3အငယ်3မှာဤမြလောက်ပညာမဲ့ကြတယ်လို့ဝိညာဉ်တော်ကိုအမိပြုတ်ရိတ်ဝိညာဉ်တော်ကိုအမိပြုတ်ရိတ်လှုပ်ဆရှိပြီးမှဇာတိကိုအမိပြုတ်ရိတ်ပြီးစီးစေကြတယ်လို့ဤမြလောက်တော့ဆင်းရဲခြင်းကိုအချင်းကြီးခံကြပြီလို့အချင်းကြီးတက်တက်ဖြစ်ရပြီလို့အဲကြောင့်မို့ကျမတို့ရဲ့ယုံကြည်ခြင်းနဲ့နှစ်ဆမှာအသက်ရှင်တဲ့အယုံကြည်ခြင်းနဲ့အသက်ရှင်တဲ့အခါမှာကျွန်တော်နမိတ်လက္ခဏာတွေမြင်ရတယ်ငြိမ့်သက်ခြင်းတွေဝမ်းမြောက်ခြင်းတွေခံစားရတယ်ဒါမဲ့နှစ်လေလောက်နှစ်ဆုံးကနီးလောက်မှာကျမတို့ကဒီဝိညာဉ်တော်ကိုအမိပြုတ်ပြီးတော့လုံရဲ့သားနဲ့နောက်ပိုင်းမှာဇာတိကိုအမိပြုတ်ပြီးတော့ပြီးစီးစေကြတယ်မင်းတို့တော့တော့မိုက်တာလားတဲ့မင်းတို့အချင်းကြီးဘာဖြစ်လို့ဒီဆင်းရဲခြင်းကိုခံကျင်တာလဲတဲ့ဘာဖြစ်လို့အဲ့လောက်တော့မင်းတို့ကမိုက်မဲရတယ်လဲလို့ကလတိအသိတော်ကိုအဆူခံရတာဖြစ်တယ်အသက်တာလဲပြောတာလွယ်ပေမဲ့ကျမတို့ရဲ့အစတုန်းကတော့ယုံကြည်ခြင်းနဲ့ဝိညာဉ်တော်အမိပြုတ်ပြီးသွားတယ်။ဒါပေမဲ့ကြာလာတဲ့အခါချက်ချင်းမဖြစ်လာတဲ့အခါမှာကျမတို့ရဲ့အတွေးခေါ်တွေကနေရာယူလာပြီ။ကျမတို့မှန်တယ်ထင်တဲ့အရာတွေကနေရာယူလာတယ်။ကျမတို့ရဲ့ကိုအမှန်လဲထင်တယ်။ပြီးတော့ကျမတို့ဝိညာဉ်တော်အားမကိုတဲ့အခါမှာဝိညာဉ်တော်ရဲ့စကားလဲကျမတို့မကြားရတော့။အဲ့မှာအဆုံးသတ်သွားတဲ့အခါဇာတိနဲ့အဆုံးသတ်တဲ့အရာအားလုံးကတော့တည်ခြင်းပါပဲလမ်းဆုံးမှာဖြစ်တယ်။ဒါကြောင့်အဲ့ဘာမျိုးမျိုးတွေဖြစ်တဲ့အခါဘယ်လိုကြီးလဲနားမလည်နိုင်တော့ဟာငါဝိညာဉ်တော်အကူကြီးတောင်းပြီးတော့ငါဝိညာဉ်နဲ့သွားတာပဲယုံကြည်ခြင်းနဲ့သွားတာပဲအခုဒီလိုကြီးတွေဖြစ်တယ်ဆိုပြီးစိတ်ပြတ်အားရော့ပြီးတော့မှတချို့ယုံကြည်ခြင်းတွေတောင်းမှရွေ့လျော့ပုံနဲ့ယုံကြည်သူတွေလည်းအများကြီးရှိတတ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အသက်တာမှာအမြဲတမ်းဝိညာဉ်တော်ကိုအမိပြုတ်ပြီးတော့မှအရာကိုကျွန်တော်တို့လှုပ်ဆောင်သွားဖို့ဘလောက်အရေးကြီးတယ်လဲဆိုတာလည်းပြောပြချင်ပါတယ်တရှိသောဝိညာဉ်တော်ရဲ့အလုတ်ကတော့သူ့ကိုယ်သူဘယ်တော့မှမချင်းမြောက်ဘူး။သခင်ရှုဝဲသူချင်းမြောက်တယ်။သခင်ရှုဝဲကျွန်တော်တို့ကိုညွန်ပြတယ်။သခင်ရှုရဲ့အဖြစ်တော်တွေကိုပဲကျွန်တော်တို့ကအမြဲတမ်းရှင်းပြဖို့ရတဲ့သူကအစင်သင့်ကျွန်တော်တို့နဲ့အတူရှိတာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ကရွေးချယ်နည်းတွေမမှန်ဘဲနဲ့ကျွန်တော်တို့အာယုံစူးစိုက်မှုတွေလွဲတဲ့အခါမှာကျွန်တော်တို့လွဲတဲ့အရာတွေကျွန်တော်တို့ရရှိတာဖြစ်ပါတယ်ဆိုတာကိုပြောချင်ပါတယ်။ဒါကြောင့်တရားဟောရာအခန်းကြီးတရားဟောရာကျမ်း30ဆက်ပေါ်မှာဖတ်ပြတော့ပါသင်ရှိမှာတဲ့ကောင်းကြီးတည်ခြင်းနဲ့ရှင်ခြင်းကောင်းကြီးနဲ့ကျင့်ခြင်းငါချထားတယ်တဲ့မင်းတို့ရွေးတာမင်းတို့ရမှာတော့ငါ့ကိုအပြစ်မတင်နဲ့ဆိုပြီးတော့သူ့ကိုသူတိုင်တယ်ပြောကျင့်ဆိုတယ်ဒါကြောင့်ရွေးချယ်မှုတွေကကျမတို့ဝိညာဉ်တော်ရဲ့လမ်းပြမှုကျမတို့ရဲ့ယက်တီမှုကျွန်တော်တို့ကိုယ်တိုင်ကဖျားအရာတွေကိုဆွဲလန်းဖို့ဖြစ်တယ်လူအရာတွေကိုဆွဲလန်းဖို့ပေါ့
အမြဲတမ်းပလားဘယ်လိုပဲဖြစ်ဖြစ်ငါနှုတ်ကပတ်တော်ပဲဆွဲကြိုင်တယ်ဘုရားရှင်အပြမှုပဲခံယူမယ်တဘာဝကြကြမကြကြဒါကြောင့်ယုံကြည်သူမြောက်များစွာတခါတလေမှာအခြေအနေအဖြစ်အလဲထိုးခြင်းခံရတယ်အဲ့ဒီအခြေအနေတည်းမှာပဲရှိတဲ့အခါမှာစာတန်ကကျွန်တော်တို့ကိုအလဲထိုးဖို့အင်မတန်လွယ်ကူတဲ့နယ်ပယ်တည်းမှာကျွန်တော်တို့ရောက်သွားတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ရွေးချယ်မှုကိုကျွန်တော်တို့မှန်ကန်စွာရွေးချယ်နိုင်မှုယက်တည်မှုလည်းမှန်ဖို့ရည်ကြီးပါတယ်ဘုရားအရာတွေပဲဆွဲလန်းပြီးတော့လူအရာတွေမှာဆွဲလန်းဖို့ကျမ်းစာကတော့ကျွန်တော်တို့ကိုအမြဲတမ်းသတိပေးနေပါတယ်လို့ဒီတလောမှာတော့ကျွန်မဖတ်ရတဲ့နော်ကျွန်တော်တို့အသင်းတော်ကအခုကျွန်တော်တို့နှစ်သက်နော်တလောနေ့ over data စာဒုတိယစာဆောင်ကိုကျွန်တော်တို့ဖတ်နေတာဖြစ်ပါတယ်ဒါကြောင့်မို့အဲ့ဒီမှာအခန်းကြီး1ထဲမှာအမှန်တန်ကျွန်မခွန်အားရအခန်းကြီး1အငယ်7မှာသင်တို့ဒီခေါ်တော်မူခြင်းကျေးဇူးကိုခံထိုက်ကြသည်ကိုမှတ်တော်မူ၍ကောင်းမြတ်တော်မူခြင်းစေတနာအပေါင်းနှင့်သင်တို့ရဲ့ယုံကြည်ခြင်းအမှုကိုတကိုးနဲ့ပြည့်စုံစေတော်မူမိအကြောင်းငါတို့ဒီသင်တို့ဘုရားရှင်ဆုတောင်းပါတာပြုတယ်တဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကဘလို့မလုံနိုင်တာကတကိုးနဲ့ဖခင်ရဲ့တကိုးတော်ထဲကနေဖခင်ရဲ့တကိုးနဲ့မပြည့်စုံလို့ဖြစ်တယ်ဒါကြောင့်မို့တကိုးအားလုံးဟာအရင်မြတ်ကဖခင်ချင်းဖြစ်တယ်အဲ့ဒီတကိုးတော်အဖြစ်ကျွန်တော်တို့ဘုရားကိုယုံကြည်နိုင်တာဖြစ်တယ်အဲ့ဒီတကိုးတော်အဖြစ်ကျွန်တော်တို့လိုက်လျှောက်နိုင်တာဖြစ်တယ်အဲ့ဒီတကိုးတော်ကကျွန်တော်တို့ကိုအတ္တတော်အတ္တတာထဲမှာကျင့်လဲစေနိုင်တာဖြစ်ပါတယ်ဒါကြောင့်မို့ကျမ်းစာထဲမှာဆာလံထဲမှာတကိုးတော်နဲ့ညံ့တာတော့အစင်မပြတ်ရှာကြပါလို့ပြောထားပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကအဲ့ဒီအခြေအနေတွေနဲ့တားဆီးတဲ့အရာတွေဖယ်ရှားနိုင်လောက်အောင်အကောင့်ထဲပေါ်နိုင်လောက်အောင်တကိုးကြည့်ဖို့အတွက်ကျွန်တော်တို့ရဲ့ဆာမတ်မှုကျွန်တော်တို့ရဲ့အတ္တတာကျမတို့ရဲ့ရွေးချယ်မှုတွေမှာအများကြီးမူတည်တယ်ဆိုတာကိုပြောချင်ပါတယ်။တရားဟောကျမ်းထဲမှာပြောထားပါတယ်စီးစိမ်ရတတ်သောအစွမ်းတတ္တိကိုတင်းတို့ဝင်လာပေးထားတယ်။ဆိုတော့စီးစိမ်ရတတ်တဲ့အစွမ်းတတ္တိအစွမ်းတကိုးကိုငါမင်းတို့ပေးထားပြီးသားဖြစ်တယ်တဲ့။အဲ့ဒါကယုံကြည်ခြင်းဖြစ်တယ်။ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကအသက်သွင်းဖို့လို့အဲ့ဒီယုံကြည်ခြင်းကတကိုးနဲ့ပြည့်ဖို့အရေးကြီးတယ်။ဒီအကြောင်းကိုကျမတို့ဒါအာဗြဟံရဲ့အသက်တာလေးအားဖြင့်ကျမတို့သိနိုင်ပါတယ်။အဲကြောင့်ဘုံမှာရေးထားလဲဆိုတော့ဟေဘဲထဲမှာရေးထားတယ်ဟေဘဲအခန်းကြီး7အငယ်7ထဲမှာသူဤခင်ဘောဆာရာဒီလည်းအရွယ်လွန်သောအခါပရိသတ်တွေယူနိုင်ရသောအခွင့်တကိုးကိုယုံကြည်ခြင်းအဖြစ်ခံရလေ၏ဆာရာရဲ့ကိုကလုံးဝကလေးရနိုင်တဲ့အခြေအနေမှာမရှိတော့သွေးဆုံးသွားပြီဘာမှသူ့အထဲကနေကလေးမွေးပွားလာဖို့ဆိုတော့လုံးဝမဖြစ်နိုင်တော့ဒါပေမဲ့အာဗြဟံကတော့သူတို့အသက်ငယ်တုန်းကအရွယ်ရှိတုန်းကပေးထားတဲ့ဂတိဒါမဲ့သူကထိုဂတိတော်ကိုဆွဲလန်းတယ်ဘုရားခင်တက်နိုင်တယ်ဆိုတော့သူယုံကြည်တယ်ကျမ်းစာထဲမှာရေးထားတဲ့အာဗြဟံဟာတဲ့ဘုရားသခင်ကမရှိသေးတော့ຢာတွေကိုရှိစေတော့ဖခင်တည်တော့ຢာတွေကိုရှင်စေနိုင်တော့ဘုရားဖြစ်တယ်လို့သူယုံကြည်တယ်တဲ့သူရဲ့ဝမ်းကတည်ပြီသူရဲ့ခန္ဓာကိုယ်ကသရေရနိုင်တဲ့အရာတွေအားလုံးတည်သွားပြီဒါပေမဲ့တဲ့ပရိသတ်တွေယူနိုင်ရတော့အခွင့်တကူအာမင်ဒါကြောင့်ကျွန်တော်အသက်တာမှာမျောလင့်ချက်တွေမရှိတော့လူအနေနဲ့တော့လမ်းဆုံးသွားပြီဘလို့မှအဲ့ဒီထဲကနေကျွန်တော်တို့ထွက်ပေါက်မရှိတော့ဘလို့မှလည်းကျွန်တော်တို့အဖြေရှာမတွေ့တော့ကိစ္စမရှိဘူးအာဗြဟံကသူ့မိန်းမရဲ့အခြေအနေကိုသူမကြည့်တော့သူ့မိန်းမရဲ့အခြေအနေထဲမှာသူမယက်တည်တော့ဂတိပေးတော့အရှင်ရဲ့နှုတ်ကပတ်တော်ပေါ်မှာသူယက်တည်အဲ့ဒါကြောင့်မို့သူ့မိန်းမကအဲ့ဒီသူတို့ရဲ့ယုံကြည်ခြင်းကအသက်ဝင်လာတဲ့အခါသူတို့ယုံကြည်ခြင်းကတကိုးနဲ့ပြည်လာတဲ့အခါမှာအာဗြဟံရဲ့ယုံကြည်ခြင်းကတကိုးနဲ့ပေါင်းလာတဲ့အခါမှာပရိသတ်တွေယူနိုင်ရတဲ့အခွင့်တကိုးအာမင်ဒါကြောင့်ကျွန်တော်အသက်တာမှာအခြေအနေကကျွန်တော်ဘယ်တော့မှတွန်းလဲနိုင်မှာမဟုတ်တော့တွေးတဲ့အထိသူလိုချင်တာကသူ့အမှုယုံခံမဲ့သားဖခင်ကပေးထားတဲ့ဂတိတွေအားလုံးပြည့်စုံစေမဲ့သားကိုသူကတွေးတဲ့အထိရတဲ့အထိဖခင်ကိုသူယုံကြည်ဆွဲလန်းတယ်ဒါကြောင့်မို့အခွင့်တကိုးလို့ပြောထားတာဖြစ်ပါတယ်အကြောင်းကျွန်မတို့အနေနဲ့ဒီတိုင်းရိုးရိုးလေးအခြေအနေထဲမှာရှိနေရင်တော့ကျွန်တော်တို့အသက်တာမှာထိုကဲ့သို့အာဗြဟံကဲ့သို့ဆာရာရဲ့ဝမ်ကဲ့သို့ကျွန်မတို့အသက်တာမှာမဖြစ်နိုင်တဲ့အရာတွေဖြစ်လာဖို့လမ်းမရှိဘူးဆိုတာကိုလည်းပြောချင်ပါသေးတယ်လို့ကျွန်တော်တို့လက်တွေ့အကျွေးရှိတယ်လက်တွေ့မကြမ်းပါဘူးလက်တွေ့ပြဿနာကတော့ရှိနေတယ်ကြီးမားတဲ့ပြဿနာတော့သို့တော်လည်းပဲဘုရားသခင်ကယေရှုအားဖြင့်ကျမတို့ကိုဂတိတော်တွေ၊ဗျာဒိတ်တော်တွေအားလုံးပေးပြီးသားဖြစ်တယ်။ဒါကြောင့်မို့အဲ့ဒီအရာတွေပြည့်စုံဖို့အတွက်မိမိရဲ့ယုံကြည်ခြင်း၊မရွေးလျော့သောယုံကြည်ခြင်း၊မငြီးတွားသောယုံကြည်ခြင်း၊စိတ်တမကျသောယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းနဲ့ကျမတို့ဂတိတော်ကိုဆွဲကင်နေဆွေးတော့ကျမတို့ဖခင်ကိုတွေ့တဲ့အထိရှာတော်သူ၊တွေ့တော်သူ၊ရှာတာမဟုတ်တော့တွေ့တော်သူ။ဘာဖြစ်လို့သူအတွေ့ခံပြီလဲ။
ဣဇက်ကိုယချင်းအဖြစ်သူအတွေ့ခံတယ်။အာဗြဟံဟာဂတိတော်အတိုင်းပဲသူ့ရဲ့လူမျိုးကြီးဖြစ်စေတဲ့ကောင်းကြီးပြောင်းများစွာဂတိတော်ဒီသူ့အတ္တတာမှာပြည့်စုံတာကဖရာကိုရှာ၍တွေ့သောအတ္တတာသူ့မှာရှိလို့ဖြစ်တယ်။ဒါကြောင့်ကျမ်းစာထဲမှာစေနှလုံးဖြူစင်သောသူသည်ရဲ့မင်္ဂလာရှိကြတဲ့အကြောင်းကိုထိုသူတို့သည်ဖရာသခင်ကိုမြင်ရကြတယ်။ဒီနေ့ကျတော့ဖရာသခင်ကိုတွေ့ဖို့မြင်ဖို့တနည်းအားဖြင့်သူကကျမတို့ကိုအတွေ့ခံဖို့သူအတွေ့ခံတဲ့အတ္တတာရှိဖို့အတွက်စိတ်နှလုံးဖြူစင်တယ်ဆိုတာကနှုတ်ကပတ်တော်ကိုကျမတို့အတွေ့ခေါ်ဒီခံစားချက်တွေရိုးရာတွေဓလေ့တွေပတ်ဝန်းကျင်မှာဖြစ်တဲ့အရာတွေနဲ့ချင့်ချိန်ပြီးတော့ကျမတို့ကရောနှောတဲ့အခါမှာအဲ့နှုတ်ကပတ်တော်ကကျမတို့အတ္တတာမှာတကိုးနဲ့အလုံးမလုံးနိုင်တော့ဒါကြောင့်မို့ဒီကြမ်းချက်ကအရောက်စီတိုင်းအတွက်အမတန်လိုအပ်မယ်လို့လည်းယုံကြည်ပါတယ်လို့ပြီးတဲ့အခါမှာခန္ဓာအမျိုးသမီးအမတန်ပြောင်းသူယုံကြည်ယေရှုနဲ့တွေ့တဲ့အခါယေရှုအဖြစ်သူ့သမီးယောဂါပြောက်မယ်ဆိုတော့သူလုံးဝယုံကြည်တယ်။လုံးဝသူယုံကြည်တဲ့အတွက်ကြောင့်သူဘာလုပ်တယ်ယေရှုစီကိုချင်းကတ်တယ်။ချင်းကတ်တဲ့အခါမှာသူကယေရှုစီကနေအကျိုးရမယ်ဆိုတော့သူကလုံးဝယုံကြည်တယ်။ဒါပေမဲ့ယေရှုရဲ့ညှင်းပယ်ခြင်းကိုလည်းသူခံရတယ်။ဒါပေမဲ့သူ့အထက်မှာရှိတဲ့ယုံကြည်ခြင်းကတကိုးနဲ့ပြည့်နေတာဖြစ်တယ်။သူရကုန်ရမယ်ဆိုတဲ့ယုံကြည်ခြင်းရတဲ့အထိသူချင်းကတ်မယ်ဆိုတော့ယုံကြည်ခြင်းမလျှော့တော့ဇွဲနဲ့နေချာဆိုတဲ့သူဆက်လက်ချင်းကတ်တဲ့အခါမှာတခင်ရွှေချီးမွမ်းခြင်းနဲ့အတူသူအလိုရှိတဲ့အရာကိုထိုနေ့မှသူရရှိလိုက်တာဖြစ်တယ်။သူဟာတွေ့တဲ့အထိရှာတော့အမျိုးသမီးဖြစ်သွားတယ်။မဟုတ်ဆိုမှဒါနှစ်ယောက်အကျွေးသိမ်းခံရတော့မယ်။သူကအခြေအနေတည်းမှမရှိဘူး။ငိုကြွေးမနေဘူး။တခြားအရာတွေသူမကိုးစားဘူး။ဖခင်လူစီမှသူပြေးတယ်။ဖခင်လူစီမှပြေးပြီးတော့သူအဖြစ်မှသူပြောပြတယ်။ဘာမှထိမ်မဝက်ဘူး။ဖျားခင်လူစီကသွားတာကဖျားစီမှာသွားသွားဖြစ်သွားတာဖြစ်တယ်။ငါရဲ့ပြဿနာဟာဒီဖျားခင်လူအားဖြင့်ပြေးလဲမဲ့ဆိုတော့ယုံကြည်ခြင်းကတကိုးနဲ့ပြည့်တဲ့ယုံကြည်ခြင်းသူ့ထဲမှာရှိတဲ့အခါမှာအေလိရှေအားဖြင့်သူဟာဒီသားနဲ့ကြွေးသိမ်းခံရခြင်းကနေလွတ်မြောက်ရုံတာမှာကသူဟာထူးခြားတဲ့ပြောင်းလဲတဲ့အတ္တတခုကိုသူပိုင်ဆိုင်ရတာဖြစ်ပါတယ်လို့။ဒါကြောင့်မို့ဒီနေ့သင်နဲ့ကျွန်တော်ဘာခက်ခဲနေရှိတယ်လဲ။ဘာပြဿနာတွေကကျမတို့ဝိုင်းနေအချိန်နေထဲမှာမရှိကြဆိုနဲ့ဖះကတတ်နိုင်တယ်မှန်တယ်အဲ့ဒါလေးတစ်ခုကိုကျမတို့ကသဘောတရားနဲ့လက်ခံလို့မရဒီပြဿနာအတွက်ဖះခင်ကငါ့ကိုကယ်ထုတ်နိုင်တယ်ဖះခင်ရဲ့တကိုးကိုငါယုံကြည်တယ်ငါရဲ့ပြဿနာကိုငါရဲ့ယုံကြည်ခြင်းကဖះရဲ့တကိုးနဲ့ပေါင်းလိုက်ရင်တော့စံချိန်မီတဲ့ယုံကြည်ခြင်းအဖြေကိုပေးနိုင်တဲ့ယုံကြည်ခြင်းကျမလိုအပ်တဲ့ကျမတို့ကျွန်တော်တို့လိုအပ်တဲ့အရာများကိုရရှိခြင်းပိုင်ဆိုင်ခြင်းအပြင်ကျမတို့ရဲ့အတ္တတာမှာသူဒီထင်ရှားလာမှာဖြစ်ပါတယ်လို့ဒါကြောင့်မို့ကျမတို့သူ့ကိုတွေ့တဲ့အခါမှာသူဂတိပေးထားတဲ့မြဲသောစီစဉ်မြဲသောစီစဉ်ကောင်းကြီးတွေဘုံအတရေတွေနောက်ဆုံးမှာဖြောင့်မတ်ခြင်းပါရမီဖြောင့်မတ်ခြင်းပါရမီဆိုတာကဘုရားသခင်ကိုအကျွေးမဲ့ကိုးစားတဲ့အတ္တတဘုရားသခင်ရဲ့စကားကိုအကျွေးမဲ့နာခံသူ့အတွက်ကလိုက်လျှောက်ဖို့မကျင့်ရတော့လိုက်လျှောက်တဲ့အတ္တတသူရပါလားအဲ့ဒီအရာတွေမင်းတို့ငါ့ကိုတွေ့တယ်ဆိုတော့ရတော့ကြောင်းလေလို့ပြောတဲ့အတွက်ကြောင့်ဒီနေ့မှကျမတို့ဘာပြဿနာဘလောက်ကြီးမားတဲ့အရာတွေလဲရှိရှိဘုရားခင်ကိုတွေ့တဲ့အထိရှာတဲ့ဆိုတဲ့တော့တွေ့တဲ့အထိရှာတော့သူတွေ့တဲ့အထိရှာတော့အတ္တတာရှိဖို့တယောက်စီတိုင်းကိုဘုရားခင်ကောင်းကြီးပေးပါစေဒီနှစ်မကုန်ခင်မှာနေ့တိုင်းဘုရားကိုရှာတဲ့အတ္တတာနေ့တိုင်းဘုရားကိုတွေ့တော့အတ္တတာသူကငါကိုချစ်တဲ့လူတွေငါစကားကိုနားထောင်တဲ့လူတွေကိုငါအတွေ့ခံတယ်လို့ပြောတဲ့အတွက်ကြောင့်သူကအတွေ့ခံတဲ့အတ္တကဘယ်လောက်ထိကောင်းမလဲ။ဘာလို့တလဲငါသမီး။ငါဘာထပ်ပေးရအောင်မလဲ။မင်းမဘာလို့အတ္တလဲ။ဘာတွေတောက်တတာရှိသေးတယ်လဲ။အတွေ့ခံတော့အတ္တဟာဘယ်လောက်ကောင်းမလဲဆိုတာအားလုံးစဉ်းစားပြီးတော့မှဖခင်ကကျွန်မတို့ရဲ့အတွေ့ကိုခံလောက်တဲ့အထိရှာတတ်တော်သူများဖြစ်ဖို့ဘုရားစီတိုင်းပေါ်မှာဗိတ်သိမ်းတဲ့တော့ဘုရားရှင်ကောင်းကြီးပေးပါစေ။